အားလုံးပဲမင်္ဂလာပါကွန်မြူဗလော့ကနေကြိုဆိုပါရစေ အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ sharing လုပ်ပေးမယ့်အကြောင်းအရာလေးကတော့ကျွန်တော်တို့ဒီ YouTube မှာကျွန်တော်တို့ဒီ merchandise ဆိုရဲကျွန်တော်တို့ဟို YouTube ကနေပြီးတော့တရားဝင်တက်မှတ်ထားတဲ့ကျွန်တော်တို့ website ပေါ့เนาะ T-Supreme ကနေပြီးတော့ကျွန်တော်တို့ရေဒီပတ်စံရှာလို့ရတဲ့အဲနီလန်းလေးတစ်ခုကိုကျွန်တော်အနေနဲ့ sharing လုပ်ပေးပါမယ်ဒါပေမဲ့ကျွန်တော်ကဒီနီလန်းလေးကိုကျွန်တော်ကဒီ configuration တွေပါကျွန်တော်ကဒီ video လေးမှာကျွန်တော်ပြမှာမဟုတ်ပါဘူးအဓိကတော့ဒီကျွန်တော်ဒီ T-Supreme မှာကျွန်တော်တို့ဟိုတင်ရောက်ထားတဲ့ဒီပစ္စည်းလေးတို့ကျွန်တော်တို့ဘယ်လိုဝယ်ယူရလဲဆိုတာနဲ့ပတ်သက်ပြီးအနေငယ်ပြောပြမယ်ကျွန်တော် T-Supreme ကြောင့်ကိုကျွန်တော်အနေငယ်ရှင်းပြပေးမှာဖြစ်ပါတယ်เนาะအဲ့တော့အားလုံးသိကြတဲ့ကျွန်တော်တို့ကဒီ YouTube မှာဆိုရင်ကျွန်တော်တို့ affiliate marketing ပုံစံမျိုးနဲ့ကျွန်တော်တို့ဝင်ဝေရှာလို့ရတယ်ကျွန်တော်ဒီ video ကိုကျွန်တော်တင်ထားရည်ကျွန်တော်တို့ရှိတယ်ကျွန်တော်ရဲ့ဒီ channel မှာပေါ့နော် channel မှာကျွန်တော်တို့ဝင်ရောက်ကြည့်ရှုနိုင်ပါတယ်အဲဘာလဲဆိုတော့ကျွန်တော်တို့အရင်ကကျွန်တော်တင်ခဲ့တဲ့ video ရှိတယ်အဲ့ဒါကကျွန်တော်တို့ affiliate marketing ပုံစံမျိုးနဲ့ကျွန်တော်တို့ Alibaba တို့ကျွန်တော်တို့ Amazon တို့ကနေပြီးတော့ကျွန်တော်တို့ဒီကျွန်တော်တို့ login account ဝင်မယ်ပြီးကျွန်တော်တို့ဒီရဲ့ product အကြောင်းကိုပြောပြီးတော့ဒီ productဟာလေးကိုကျွန်တော်တို့လင့်လေးကိုကျွန်တော်ရဲ့ဒီ description မှာကျွန်တော်တို့ပြန်ချထားပြီးတဲ့ပုံစံမျိုးပေါ့နော်အဲဒီလိုမျိုးကျွန်တော်တို့သွားပြီးတော့ affiliate marketing ပေါ့အခုကကျတော့ကျွန်တော်တို့ဒီ YouTube ကနေပြီးကျွန်တော်တို့တရားဝင်ဘယ်လိုလုပ်လိုက်လဲဆိုတော့ကျွန်တော်ဒီ T-Sprint နဲ့ကျွန်တော်တို့ချိတ်ဆက်ပြီးတော့ကျွန်တော်တို့ရဲ့ထားပါတော့ကျွန်တော်တို့ brand ဒါမှမဟုတ်ကျွန်တော်တို့ရဲ့ဒီပုံစံဒီဇိုင်းလေးတစ်ခုကိုပေါ့နော်သူတို့ရဲ့ပစ္စည်းကြီးမှာကျွန်တော်တို့ကတ်ပြီးတော့ကျွန်တော်တရားဝင်ရောင်းလို့ရတဲ့ပုံစံမျိုးလုပ်လိုက်တယ်ပေါ့နော်ဒါကတော့ကျွန်တော်တို့ monetization အောင်တဲ့ channel မှာကျွန်တော်တို့ configuration လုပ်လို့ရမှာဖြစ်ပါတယ် monetization မအောင်ဘူးဆိုရင်တော့ဒီ merchandise ဆိုရဲကျွန်တော်တို့ဒီ tab ကိုကျွန်တော်တို့အနေနဲ့အဲမြင်ရမှာလည်းမဟုတ်ပါဘူးကျွန်တော်တို့ configuration နဲ့လုပ်လို့ရမှာမဟုတ်ပါဘူးเนาะပြီးတော့နောက်တစ်ခုကဒီ T-Sprint ကမြန်မာနိုင်ငံကနေပြီးတော့ကျွန်တော်တို့ဝင်ရောက်မယ်ဆိုလို့ရှိရင်လုံးဝဝင်ရောက်လို့ရမှာမဟုတ်ပါဘူးကျွန်တော်တို့ရဲ့ဒီ IP address တွေကိုပိတ်ထားရလို့ပြောပါလိမ့်မယ်ကျွန်တော်က configuration ဝင်လောက်တာကျွန်တော်က VPN ကြော်ပြီးကျွန်တော်တို့ဝင်လောက်ထားဖြစ်ပါတယ်အခုပြပေးမှလည်းကျွန်တော်တို့ VPN နဲ့ကျွန်တော်တို့ကကျွန်တော်ပြပေးထားဖြစ်ပါတယ်เนาะကျွန်တော် VPN နဲ့ပြပေးထားလို့ကျွန်တော်တို့ဒီလိုမျိုးပုံစံမျိုးမြင်ရတာပါဒါကျွန်တော် configuration လောက်ထားရဲ့ဒါ YouTube ကနေတင်ဝင်ပြီးထားတယ်ဒါ e-commerce ပုံစံမျိုးကျွန်တော်တို့ website တစ်ခုဖြစ်ပါတယ်အဲဒီမှာပါတဲ့ကျွန်တော်တို့ PC လေးတွေကိုကျွန်တော်ကဒီဝယ်ပြပေးပါမယ်เนาะ video နဲ့ file လေးနဲ့ကျွန်တော်ဝယ်ပြပေးပါမယ်ဒီဟာလေးကကျွန်တော်က design ပဲကျွန်တော်ကလုပ်ပြီးတာပါဒီမှာပါတဲ့ PC တွေquality အားလုံးကကျွန်တော်တို့ US ကလာတဲ့ quality design တွေဖြစ်ပါတယ်เนาะမှာ workmanship တွေပါတယ်အဲဒါမျိုးတွေကျွန်တော်တို့ထောက်ကြည့်လို့ရတယ် accessory လည်းတွေ့နေတူအများကြီးပါတယ်ပေါ့เนาะဒီမှာကျွန်တော်တို့ဒါလေးတွေကျွန်တော်တို့ပါမယ်ပြီးတော့ accessory မှာလည်းကျွန်တော်တို့ဒီမှာ face mask တွေပါမယ် sticker တွေလည်းပါမယ်အမျိုးမျိုးပေါ့เนาะကိုကျက်တဲ့ဈေးနှုန်းတွေနဲ့ကျွန်တော်တို့သွားလို့ရပါတယ်အဲခတ်တာတော့ကျွန်တော်မြန်မာနိုင်ငံရဲ့လူတွေအနေနဲ့ကြည့်မယ်ဆိုတော့ဒီပစ္စည်းတွေကကျွန်တော်တို့ဈေးများမှာပါကျွန်တော်တို့ဒီမှာ15ကျပ်เนาะကျွန်တော်30 20ဆိုပြီးမယ်မြန်မာငွေနဲ့ပြန်တွက်လို့ရှိရင်အားလုံး3000 4000လောက်ကျနေရမယ်2000ကျော်လောက်သွားကျနေမှာဖြစ်ပါတယ်เนาะဘာကြောင့်လဲဆိုတော့ကျွန်တော်တို့ခုဘက်မှာ shipping ကားတွေရှိမယ်အဲတခြား test ပေါ့เนาะပစ္စည်းတစ်ခုဝင် test ကားတွေရှိမယ်ဒါမျိုးကြီးကျွန်တော်တို့ပေးရမယ်နောက်ထပ် one နဲ့ဒါကျွန်တော်တို့ခုနပြောရဲဒီ site ကိုကျွန်တော်တို့ဝင်ကြည့်မယ်ဆိုရင်ကျွန်တော်တို့ရဲ့ဒီမြန်မာနိုင်ငံကပဲဝင်ကြည့်လို့မရပါဘူးเนาะကျွန်တော်တို့ VPN ချိတ်ပြီးမှဝင်ကြည့်လို့ရမှာပါမြန်မာနိုင်ငံဆိုလို့ရှိရင် overseas လူတွေကတော့ကျွန်တော်ကြိုက်တယ်လို့ဝင်ကြည့်လို့ရပါတယ်เนาะအဲ့တော့ဒီဟာလေး join ပြီးရင်ဘာပုံလဲဆိုတော့ဒီ membership အကြောင်းလည်းကျွန်တော်တင်ထားရှိရယ်เนาะ membership အကြောင်းလေးဝင်ကြည့်ကြပါအဲကျွန်တော်တို့ဒီမှာ store ဆိုပြီးကျွန်တော်တို့ပေါ်နေတာတွေ့ပါလိမ့်မယ်အဲဒီမှာကျွန်တော်တို့ကအဲကိုယ့်ရဲ့ဒီ logo နဲ့လောက်ထားတယ်ဒါရကျွန်တော်မပြည့်စုံပြဒါရကျွန်တော်ပြန်ဖြတ်လို့မရလို့ကျွန်တော်ဒီတိုင်းပဲထားတာပါเนาะအမှန်တကယ်တော့ကျွန်တော်ဒီမှာပေါ်နေတဲ့ idea 5ခုလုံးကျွန်တော်တင်ချင်တာမဟုတ်ဘူးပေါ့เนาะဒီလိုပုံစံမျိုးလေးပေါ်နေတာပေါ့ပြီးတော့နောက်တစ်ခုကတော့ကျွန်တော်တို့ video တစ်ခုချင်းဒီမှာအဲခုနပြောတဲ့ကျွန်တော်တို့ဒီ idea တစ်ခုချင်းဒီကျွန်တော်တင်လို့ရတယ်ဒီမှာထပ်ပါတော့ကျွန်တော်တို့အဲ့အင်းနဲ့ပတ်သက်တဲ့ဟာလေးဆိုရင်ဒီအင်ကြီးကအင်နဲ့ပတ်သက်တဲ့ကျွန်တော်လင့်လေးကိုယူပြီးတော့အဲကျွန်တော်တို့တင်တဲ့ဗီဒီယိုတစ်ခုချင်းဒီအောင်မှာ merchandise ဆိုတာသူကလာပေါ်တာရှိရဲ့ဗျာဆိုတာအဲကျွန်တော်ပြပေးမယ် configuration ကတော့ဟိုနည်းနည်းလေးတော့ကျွန်တော်တို့ဟိုလုတ်ပြရတယ်ဗောနော်နည်းတိကျလေးစဉ်းစားပြီးလုတ်ပြရတယ်ဒါတော့ကျွန်တော်တိကျအသေးစိတ်တော့ကျွန်တော်မပြတော့ဘူးဗောနော်အဲဒီမှာတော့ဒီလိုဗီဒီယိုတစ်ခုချင်းစီမှာဗောနော်အဲ program နေနဲ့ကျွန်တော်တို့လာပေါ်တာရှိပါတယ် monetization ကိုကျွန်တော်နှိပ်လိုက်မယ်ဆိုရင်ဒီမှာเนาะဒီမှာလာပေါ်အဲ့ဒီမှာကျွန်တော်တို့လုတ်ပြီးလို့ရပါတယ်เนาะကျွန်တော်တို့ဘယ်လိုပုံစံမျိုးသွားမလဲဆိုပြီးလုတ်ပြီးလို့ရတယ်เนาะပြီးတော့ကျွန်တော်တို့တခြားဒီ unsynchronous cut တို့မှာလည်းကျွန်တော်တို့လုတ်ပြီးလို့ရတယ်ဒါတော့အဆုံးပါပဲကျွန်တော်တို့စမ်းကြည့်မှရမှာပေါ့เนาะကျွန်တော်ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်အသေးစိတ်တော့မပြောတော့ပါဘူးကျွန်တော်ကဒီကျွန်တော်တို့ရဲ့အဓိက US quality ဖြစ်တဲ့
ဒီပစ္စည်းတွေကိုအဲတခြားနိုင်ငံမှာမယ်ဆိုလို့ရှိရင်တခြားနိုင်ငံတူတွေအတွက်ကျွန်တော်တက်ကတ်ထားပြီးကျွန်တော်လုပ်တာဖြစ်တဲ့အတွက်အဲထားပါတော့ဒီလိုအိမ်မျိုးတွေမှာလိုချင်တယ် overseas ရောက်နေရသူတွေဒီလိုမျိုးအိမ်ကြီးလိုချင်တယ်ဒီမြန်မာနဲ့ပတ်သက်တဲ့အိမ်လေးဒီလိုရွှေမြန်မာအိမ်လေးလိုချင်တယ်ဆိုရင်ကျွန်တော်ဒီထဲမှာမှာလို့ရတယ်အဲကျွန်တော်တို့တခြားနိုင်ငံထိုင်းနေစင်ကာပူတွေဒီ US တွေ Australia တွေအကုန်ဝင်ကြည့်လို့ရတယ်ဗျကျွန်တော်တို့နိုင်ငံတခုတည်းဝင်ကြည့်လို့မရဘူးเนาะဝင်ကြည့်ပြီးတော့ကျွန်တော်တို့ဒါလေးတွေကျွန်တော်တို့လိုချင်မှလို့ရတယ်ပေါ့ဒါပေမဲ့ခုနကပြောတဲ့ကျွန်တော်တို့မြန်မာငွေနဲ့ပြန်တွက်မယ်ဆိုတော့နည်းနည်းလေးတော့များတာပေါ့เนาะဒါတော့ကျွန်တော် quality မဟုတ်ပါဘူးကျွန်တော် design ပဲပေးတာပါเนาะ quality ကတော့ US က quality ဖြစ်ပါတယ်ဒီမှာ phone case တွေလည်းပါတယ်ပေါ့เนาะ okay ဒါဆိုရင်ကျွန်တော်ဝယ်ထားတဲ့ပစ္စည်းလေးတခုကိုကျွန်တော်ကကျွန်တော်ပြပေးမယ်ဗျာเนาะဒီ funny bag okay เนาะဒါဆိုရင်ကျွန်တော်တို့ဒီ sprint နဲ့ပတ်သက်တဲ့အကြောင်းအရာလေးတွေတည်သွားပြီကျွန်တော်တို့ဟိုကျွန်တော်ရှင်းပြရလေးအနေငယ်တည်သွားပြီဆိုရင်ဒီပစ္စည်းလေးကိုကျွန်တော်ဘယ်လိုဝယ်လဲဆိုတော့ကျွန်တော်ပြပေးမှာဖြစ်ပါတယ်เนาะကျွန်တော်တို့ဒီကျွန်တော်ဝယ်လိုက်တဲ့ပစ္စည်းတွေကတော့ကျွန်တော်ဒီလက်ထဲကိုရောက်ရှိလာပြီပေါ့เนาะအရင်လဲဒီမိုက်ပါတယ်သူတို့ quality နဲ့ဆိုတော့အရင်လဲမိုက်ပါတယ်เนาะအဲ့တော့ဒီပြောချင်တာကကျွန်တော်တို့ရဲ့ဒီ YouTube channel တစ်ခုเนี่ยကျွန်တော်တို့ကဒီလို affiliate marketing ပုံစံမျိုးเนี่ยကျွန်တော်တို့ရပစ္စည်းတွေလည်းရောင်းလို့ရတယ် membership တွေလည်းလုပ်လို့ရတယ်တခြားပတ်စံရှာလို့ရတဲ့ငွေရှာနည်းတွေလည်းဒီ YouTube channel တစ်ခုရဲ့เนี่ยကျွန်တော်တို့အနေနဲ့အဲပြုလုပ်သွားလို့ရတယ်ပေါ့เนาะဒီမှာကဒီကျွန်တော်တို့ရဲ့ဒီ Teespring dashboard မှာဆိုလို့ရှိရင်ခုနပြောတဲ့ကျွန်တော်တို့ဒီ configuration e-commerce နဲ့ပတ်သက် configuration တွေလည်းတခြားဟာတွေကျွန်တော်တို့အများကြီးလုပ်လို့ရတယ်ပေါ့နော်ကျွန်တော်တို့ဒီမှာကျွန်တော်တို့ဟို withdraw လုပ်တာတော့ကျွန်တော်တို့ပတ်စံထုတ်မယ်ဆိုရင်ကျွန်တော်တို့ကဒီ PayPal ရဲ့ကျွန်တော်တို့နောက်ပြီးတော့ကျွန်တော် Payoneer ရဲ့ကျွန်တော်နှစ်ခုနဲ့ထုတ်လို့ရတယ်အဲကျွန်တော်ထင်တယ်ကျွန်တော်ကတစ်ခါမှမထုတ်ဘူးသေးရောအဲ Google App စတဲ့ကိုကျွန်တော်ရောင်းမှာမဟုတ်ပါဘူးသူရဲ့ဒီ Payout ကသူတို့တက်ရှိပြီးသားပေါ့နော် Payout ကတော့တက်ရှိပြီးသားချိန်ထားကျွန်တော် PayPal နဲ့ချိန်လို့ရမယ်အဲဒီပီယိုနီယာနဲ့ချိန်လို့ရမယ်เนาะဒီနှစ်ခုတည်းကကျွန်တော်တို့ withdraw လုပ်လို့ရမှာဆိုတော့ဒီနှစ်ခုနဲ့ပဲပို့ပြီးအဆင်ပြေမယ်လို့ထင်နေဗျာเนาะအဲကျွန်တော်နောက်ထပ်ဗီဒီယိုမှာလည်းကျွန်တော်ထပ်ပြီးတော့ဒီ Teespring နဲ့ပတ်သက်ပြီးထပ်တည်ရင်လည်းကျွန်တော် sharing လုပ်ပေးပါမယ်အဲ Teespring နဲ့ပတ်သက်ပြီးဒီ
ကျွန်တော် e-commerce ဒီပေါ့နော် web store လေးကျွန်တော် လောက်တာတော့ကျွန်တော် တည်တံ့လေးကျွန်တော်မပြပေးရတဲ့အတွက်ကျွန်တော် အားလုံးကို နားလည်ပေးသိခြင်းပါတယ်နော် အားလုံးပဲနားလည်ပေးကြပါကျွန်တော်ဒီနောက်ပိုင်းမှာတော့ကျွန်တော်အဆင်ပြေပြေသလိုကျွန်တော်ပြပေးသွားမှာဖြစ်ပါတယ်နော် ဒီ video လေးကိုကျွန်တော်ဒီမှာရန်လိုက်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်အားလုံးပဲမင်္ဂလာပါကွန်မြူဘလော့ကနေကြိုဆိုပါတယ်